တရုတ်နဲ့မက္ကဆီကိုတို့ရဲ့ပူးပေါင်းမှုဟာဖွံ့ဖြိုးတိုးတက်ဖို့အကောင်းဆုံးအခင်းအကျင်းဖြစ်တယ်လို့မက္ကဆီကိုနိုင်ငံကိုရောက်ရှိနေတဲ့တရုတ်နိုင်ငံသားရေးဝန်ကြီးဝမ်ယီကပြောကြားလိုက်ပါတယ်။ပြီးခဲ့တဲ့အောက်တိုဘာလရောင်းကတိုက်ခိုက်ခဲ့တဲ့ဟာရီကိန်းမုန်တိုင်းဥစ္စာကြောင့်ဖြစ်ပေါ်ခဲ့တဲ့အပျက်စီးတွေပြန်လည်တိစောက်ရမှာကူညီခဲ့တဲ့တရုတ်နိုင်ငံကိုမက္က
ကျွန်တော်တို့ရဲ့ကုန်သွယ်မှုယဉ်ကျေးမှုနဲ့တခြားနယ်ပယ်တွေမှာဘက်ဆောင်ဖလှယ်မှုနဲ့ပူးပေါင်းဆောင်ရွက်မှုမြင့်တင်တဲ့နယ်လို့လဲမစ္စတာဝန်ကြီးကဆိုပါတယ်အစိုးရနေရဲ့စလုံးကအော်တိုဘာလမှာမက္ဆီကိုကစလက်အဖွဲ့တရုတ်နိုင်ငံကိုတွားရောက်လက်ပတ်မှုရဲ့အရေးပါမှုကိုအလေးပေးဖော်ပြခဲ့ကြပြီးအဲရစ်ခီစင်ကတဆင့် ဖန်တနိုင်းအပါအဝင်ဓာတုစေဝါတွေရောင်းဝယ်ဖောက်ကွာမှုတိုက်ဖျက်ရေးလုပ်ငန်းအဖွဲ့တစ်ခုကိုတီထောင်နိုင်ခဲ့တယ်လို့မက္ဆီကိုကဆိုပါတယ်။အမေရိကန်သမ္မတဂျိုးဘိုင်ဒန်ရဲ့အစိုးရအဖွဲ့ကလည်းအသက်အန္တရာယ်ရှိစေတဲ့အကြိုက်ခဲပြောက်စဉ်ဖန်တနိုင်းဓာတုကုန်စည်စစ်မှုကိုတားဆီးဖို့မက္ဆီကိုနဲ့တရုတ်တို့ရဲ့ပူးပေါင်းမှုကိုထောက်ခံထားတယ်လို့သိရပါတယ်။မက္ဆီကိုဟာလက်တင်အ
KPEC ထိပ်သီးဆွေးနွေးပွဲရဲ့ဗေဒွက်အစည်းအဝေးမှာတွေ့ဆုံခဲ့ကြပြီးနှစ်နှစ်ကြာတရံမွေစေဝါကုံတွယ်မှုကိုတိုက်ဖြတ်ဖို့နဲ့ကုံတွယ်ရေးဆိုင်ရာယင်းနှိမ့်မြုပ်နှံမှုကိုညှင့်တင်ဖို့သဘောတူခဲ့ကြတယ်လို့လည်းသိရပါဗျာ။